Medani thagara loge thamabadu dukhangara Medadi dalaranti hidukhandu buddhi dabaza Loge thadawa alili komi bola loge dagavadwe nai Medani thagara meda ilu bwebhyu ba wengwe la minyi di Thamadadawadadwe imyasebo adayashyonga kaumonswa Dukhangara dule wanda ngaleshwebhyo nalosewa lam laya kuchanago bhyulaya Padu yalege webele maka aiya boshumya adaye thumba bazedadi Meda di dalarandi hi meda bhoilaya aeda sandi ayahuwaro bhye Pudhida bhombo lwanta muamala di dwe agonda Pasagava khipwe bhye bhye naidine miya swadha dawado di Dukhandu gosay inga bhiyang gwa yue Vandanda gwa chanda japa se gaunda di Alanda diya chekhen dura se miya Daun se rabu ngaya se miya na Nanda se javala na chija gaunda nanda tata warwe Vyakathe ginyinja sebo, Siyakathe ginyinja sebo, Nalon seywa, Echanja sebo, Ala medadadwi polo jaya o. Medabo sabai kalere, Bojin sobere, Nauka laibiro, Ala takhausi, Nyiyong sulaija. Irekama ala thongkausi, Dinyirinyote medabo jaya me. Kosei nabhya, Piyangwa Chanda Javase Medha nalo Kosi to Shwebhyong javase Medayandu Dodamu Abugembase Medayesan Kozipyan Echanjavase Don't lie
န္တိနှလုံးအစင်သုံးရွှင်ပြုံးကြပါစေဓမ္မေတာစွာဓမ္မေတာစွာကဗလွန်ငြိမ်းချမ်းကြပါစေမေတ္တာမေစုသကောလောကေသူဘုံလောဟောတုသဗ္ဗဒါမေတ္တာပုပ္ပာသူကံဒေနသူခန္ဓုဝတိတာမဇာလောကေတတဝအလီလီခောမိပုလလောကတကဘာတွင်၌မေတ္တာမေစုသကောမေတ္တာတိဟုသောမေစုသကနာပံပင်ကြီးသည်သဗ္ဗတာနိနိညာညာခတိသောကာလတိုင်းမှာသူဖုံလခယခိုင်ခြင်းလင်းစွာပွင့်သည်ဟောတုမုချ်မသွဖြစ်ပါစေတည်းမေတ္တာပုပ္ပသုကံဒီနမေတ္တာတိဟုသောမင်းစုသကနပံဤယနံဖြင့်ဝသိတာထုံအမွန်အကုံသောပဇာလူယောနပသတ္တဝါတို့သည်သဗ္ဗတာနိနိညာညာခသိသောကာလတိုင်းမှာဒုက္ခံတုကိုစိတ်နှဖြာလွန်ဣစ္ဆာဖြင့်ပြီကာကြွယ်ဝချမ်းသာတော်မူကြပါစေကောင်းသတည်1369ခုနှစ်တရင်ကျော်လာပြီးရောကိုရဲ့ရာဇကာလ9နာရီမိနစ်30အချိန်ကစတင်လို့ရန်ကုန်တိုင်းထန်းတပင်မြို့တဝရွှေကိုကြီးဖရာအတွင်ရှိတဲ့ဓမ္မဘိမ္မာထန်းတပင်မြို့နေသူနေသားတွေအလုံးပေါင်းစုလို့ကာမုတ်တခုပြည့်စေဖို့ဆင်ကျင်းပါတဲ့တိရိကုဓမ္မသဘင်ကိုယခုခါမေတ္တာသီသမေတ္တာပန္နနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့အခေရရှိလာခဲ့ကြကုန်သောတရားချစ်ခင်သူတော်စင်ပေါင်းတို့နှင့်တကွ30တဘုံအယ10မြင့်နှင့်အနန္တစကြဝဠာမှရှိကြကုန်သောအနန္တသတ္တဝါတွေဘေးရန်ခတ်သိမ့်ကင်းကျင်းကြပါစေဆင်းရဲခတ်သိမ့်ကင်းကျင်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေကိုယ်စိတ်နှပါချမ်းသာခြင်းနှင့်ပြည့်စုံကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီ။ဘုရားတော်မဟာမီရှိကနှညနော်ဒေါက်တာရှင်ဝေလူရိယဒေါက်တာရှင်အိန္ဒကဘုန်းကြီးတို့ရဲ့တပည့်နှစ်ပါးဟောတော်ကြတယ်လို့ဒီမှာစာထဲမှာတွေ့ရတယ်။ဘုန်းကြီးတို့ဟောဖို့သိမ့်မကြံတော့အဲ့ဒါကြောင့်မလို့ဥပကြခင်တရားပွဲပြီးမှာနော်တော်ရှင်တစ်ပါးရှိရဟောရကြတယ်သူကမိုးသိမ့်မလွတ်ဘူးလို့ကြားဥကပဲနဲ့လေမိုးရိပ်ကလေးပါလေကင်းရဟမ်မိုးရိပ်တင်မဟုတ်ဘူးဒီပြင်အရိပ်ရောင်ရောကင်းရလားလို့ဓမ္မသဘင်ခုဗာနဲ့ဖွင့်ထားเออเมตตาปูราตองมาใต้อเป็ดไม่ลดแค่สรว่าดาใต้ไม่ลอยกูเสร็จแล้วพี่ดาเมตตาไม่ปูတော့บ่เนาะเหตุงปฏิสะตัมพุทธังเหตุปิงกานิโรธสตินายိတံအတ္တကတံဘိမ္မနာယိတံပရကတံအကံဟ
Hedam padesa tambudam hedu benga nirozati. Idam bhaima isu yukhrilu laniraha. Na adagada ngalodhi mahovu. Idam aga isu yujilo yosudva vyanaleve na baragada turu lojara mahovu. Tapi esok yolo lala, esok yolo sosu budu laju adres soye. Hendau pada saatan budang jauh silo bicara. Hendu bengai dia jauh ni kau yena. Nilau sedih do bicara ni aju dia kagong songo mahabelo. Dela diri beguni, dela diri beguni ga marada binya mami ye megong obyakaro di. Sausai mesyo day manzo abhicaro muge babe dadi. Chiza arunda duragane saunthaya me sabai kliri ba. Hedam padesa tambudam sore sabai kali alon lai biro suji ba hedam padesa tambudam hedam padesa tambudam hedam padesa tambudam Alo danyi reso. Hedam padesa tambudam. Hedam padesa tambudam. Hedam padesa tambudam. Eri sa jangan lego. Jamalo yoyo shishane bata bianji rekhama. Achao shilo pshetha. Dilo bata bianji. Soji lai. Bare phe dibu no hedam padesa tambudam chang shi lo phi cha ra da so lo shi phi chin na phi kaung na be phi phi so ra be phi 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 so lo shi ai ri phi de even ta khu ye nao ma ba shi a chang shi le no ai le phi la ra ko english lo nga ra even lo di lo kho Ari phit chin bali bali lo so lo chi yin no upisadi di sa lo ga thai pi ra tin sha ba vipadana ma ga ra udaya di lo pyo vipadana ma pe ne pyo vipadana ma pyo ja de no udaya baya ba ma lo pyo ro phit chin pye chin phit so lo chi yin no ba chaung phit de le Ari phit so le even a phit pyet de khu ye nauk kwe le ba behind the some kind of even there must be reason chang de khu ko shi ya me ena ja ari chang ko sanidhi ja shan dat lo shi phit la de a phit pyet de khu ye a phi ha paw la phit de a paw ma be ji ji ni pi do Era phin de a chang ko ma sha dan lo yi yi paraita yi a phi ma thwet. O ma lu de yaw a phya de de phya de de sa ra pu de de tha be pyo da mho la. A de ko lo chi chi da pu ni de ye ge dai de da the da le kwa so te ma mho. No ba chang pu ya da le. Eri a pu de de la de chang le ko sha อ่าในโกลงเนาะชีเปลี่ยนเลยเปลี่ยนดิเอเซนี่บีเนาะปูเจนเนี่ยเอเจนนามิตาก้วยราเนาะดัดตะคูเด้เวบาดัดแล้วมาดิซอดาเตลายินปูเด้จะตั้วยินเอเด้เนาะซิงเกิลดัดตุซิงเกิลเอลิเมนต์บัตตูอีเวนคูลต้องบอกเลยฮีท Desa ada demiurega, telanya babi le. Siapa yang? Era desa yang tu bago nali lu isi. Lu dia awie karena kau ma puni dah ini dah lego. Seni ni jangan nala je sipilu luai.
အာဘုန်းနေပြီအဲ့ဒါဆိုရေခဲရေတိုက်กว่าသေဘောသာပြင်တာရေချိုးกว่าသေဘောသာပြင်တာဟုတ်လားဟာအေးနေပြီခြေပြားလေးပြားတွေအေးနေပြီအဲ့ဒါဆိုกว่าအဲ့ဒီခြေပြားလေးပြားမီးဖုံးလိုက်အဲ့လိုဆရာမျိုးနဲ့ဆိုရေလူနာတွေအကုန်သေပဲအဲ့တော့အပူတက်တာဘာဖြစ်တယ်နော်အေးတက်လာတာဘာဖြစ်တယ်အဲ့ဒီတချင်းကြချင်းရဲ့တေဇောဓာတ်သဘောကိုနားလဲရင်အဲ့ဒီလူမမာကိုဆေးပေးလို့မလွယ်ဘူးလားအဲ့ဒါလေးတွေကိုသိဖို့လိုတာအဲ့ဒါမြတ်ဗုဒ္ဓရဲ့ဓမ္မကနော်ပရိသတ်ကြီးကောင်းငင်သိပင်ထိတ်ကောင်းများမှာဟွန်း6လုံး9လုံး10လုံး10လုံးလောက်တက်ပြီးတော့အရရှင်းမြန်းတာအိတ်မပြောအောင်ခொနည်းလောက်မယမနာရွတ်တာတစ်ခုရှိတယ်ပါလေအေးဘာရွတ်လဲခင်ဗျားတို့အယွတ်သမားတွေနော်အယွတ်ကြီးပဲဟေတုဘယ်နဲ့ဆက်ရွတ်မလဲဟေတုဆိုရင်ဘယ်လိုဆက်လဲဟမ်ပြည့်စရောလားသွားရော24ချက်တောင်ပြစ်တာသိမဲ့ဒီကောင်များဟောတင်ပြီးတော့ခင်ဗျားတို့ဘယ်နှချက်ပြည့်လဲဟေတုပစ္စယောဘယ်နှချက်ပြည့်လဲ24ချက်ကြီးပြည့်လိုက်တာပြောသေးတယ်24ပစ္စည်းနော်နိဗ္ဗာန်သာလောက်ပြန်ပြီဘာလဲပစ္စယောနိဗ္ဗာန်လည်းပြည့်ထားပဲဟာတစ်ချက်ပါပတိအဲ့တော့လူတွေရဲ့ဗဇာပေါက်ကအဘိဓမ္မာကိုတောင်းအပြစ်ပြစ်နေတော့ပြင်းကြသွားရဓာတ်သက်ပါဒါကြောင့်များပြစ်ကုန်သလားဘုန်းကြီးစိတ်ပူတာအဲ့ဒါအဲ့ဒါခင်ဗျားတို့ပြင်းကြဗျာဒီပဇာပေါက်တွေမပြစ်ကြပါနဲ့ဟောပဋ္ဌာန်းရွတ်တဲ့လူတွေကိုပြောတာပါဒီပြင်းလူတွေတော့မပြောရဲပါဘူးဟေတုပြင်းစော့ပန်းဆောင်မှာရပ်ပင်တန်ရမ်းရက်တန်မထဲနဲ့ဟေတုသောပစ္စယောအဲ့လိုလုံးမပြည့်ချင်းကလွတ်သွားပါဒါပါပဲပြန်ရင်လည်းပြန်လို့ရပါတယ်အဲ့တော့ဟေတုဆိုတာလေးပြောနေတာပါဟိတ်6ပါဟိတ်ဘယ်နှပါလောဘဒေါသမောဟမကောင်းတဲ့ဘက်ကအကြောင်း6ပါအလောဘအဒသနဲ့အမောဟအကောင်းဘက်ကအကြောင်း၃ပါ၃ခုနလီပေါင်းတော့၆ပါဒါကိုဟိတ်၆ပါနောက်ဟိုးဘက်မှာရှိသေးတဲ့ကမ္မပစ္စယောပဲနောက်နည်းနည်းကြော်ဖန်းလိုက်ဝိပါကပစ္စယောပဲ၃ခုလောက်ပဲမှတ်ထား24ခုတည်းကအခု၃ခုလောက်အကြမ်းမြင်လေးပါနော်အဘိဓမ္မာဟောမလို့မဟုတ်ဟေတုဆိုရင်ဘယ်နှပါးကောက်6ပါးမကောင်းတဲ့ဘက်က3ခုကောက်ပြလောဘဒေါသမောဟနော်အကောင်းဘက်ကအဲ့ဒီတရား3ခုနှစ်တွဲသည်ကမ္မဆိုတဲ့စေရနာနဲ့သွားပြီးတော့တွဲတယ်ကမ္မဆိုကြည့်လိုက်ကမ္မယွနောက်ကနခန်းတကူထီအောင်ရော့အဲပစ္စယောပစ္စယောမဟုတ်တော့ဘူးကိုဓာရမင်းကမပြစ်တော့ဘူးမို့လားတော်ပါလေဗျာဒါရောက်လာခဲ့တာပါပြစ်မလာရဲပါဘူးမပြစ်နဲ့တော့ဓာရမင်းရေဟေတုသောကမ္မသောလေဝိပါကအဲ့လိုလုံးဆောင်မပြစ်တော့တော်ပါသေးရဲ့ဒါဆိုရင်ဘုန်းကြီးတို့ဟောရဲပါပြည့်ရတော့ဘောရဲဟိတ်6ပါးနော်ဟေတုမန္တဘိဘေနပါယလောဘဒေါသမောဟဒီ3ခုဒီဟိုဘက်ကကမ္မနဲ့တွဲလိုက်ကမ္မအရာကဘာကောက်လဲစေရနာကောက်စေရနာနဲ့လောဘနဲ့တွဲအဲ့ဒါအကြောင်းတစ်ခုစေရနာနဲ့ဒေါသနဲ့တွဲစေရနာနဲ့မောဟနဲ့တွဲ
Serenaga, no, Uga Balesra, Karaka, Duga, Pudu, Lotu, Pilo Chingo, Duga, Serenaga, Lot. Any Serenago, Alola Poya, Naga, driving force or Tompin in it, in Aga Vaduleso in Loba. Loba Aga Serenago, drive low later at Kajara, Serenaga, Ta, Alolo Dog. Bari Pila Leso, Naji, they by me, Loba, who? ကိုလုံးငါကိုပေါ့တယောက်တည်းသိချောကိုပိုက်ထားတော့မရတဲ့လူကိုငတ်တာပေါ့နော်ဒါဟိတုပစ္စယနောက်တကစေရနာကဘာနဲ့သွားပေါင်းလဲဒေါသနဲ့ပေါင်းစေရနာကတော့ เสรณาရဲ့နောက်ကနေပြီးတော့အင်းနဲ့အားနဲ့မောင်းပေးလိုက်တယ်လှုပ်ဟေဒေါသကမောင်းလဲပေးလိုက်ရောဟိုလှုပ်လိုက်တဲ့လှုပ်ကဘာတွေဖြစ်ကုန်လောဘကတွန်းပေးလို့เสรณาကထလှုပ်တော့ငါကြီးရအောင်ယူမယ်မရတဲ့လူကိုငတ်ကြအငတ်ကဘာကိုဖန်ဆင်းတာလောဘနဲ့တွဲသောเสรณา ဒါတွေကဒေါသနဲ့တွဲတဲ့စေရနာကတော့ကဘာကြီးဘာတွေလှုပ်တယ်လဲဆိုခုနခင်ဗျားတို့ပြောတဲ့ပြစ်စရောပဲเนาะဒေါသနဲ့စေရနာနဲ့တွဲပြီးဆိုလို့ရှိရင်ဘာတွေဖြစ်ကုန်လဲပြစ်ကုန်ဩအဲ့ဒါသိကြရောတတ်တဲ့ကဘာကိုဘယ်သူလှုပ်တယ်လဲဆိုလို့ရှိရင်ဒေါသနဲ့ပူပေါင်းသောစေရနာကလှုပ်တာဟောကြီးပြောနေတာသိချာမှတ်သွား တတ်တဲ့ကဘာကိုဘယ်သူလုံးနေတာလဲဘယ်ပုဂ္ဂိုလ်ကမှဘုန်းကြီးမပြောဘူးဒေါသနဲ့တွဲတဲ့စေတနာကိုပဲပြောတာเนาะဒါဆိုလွတ်လောက်ပါတယ်ဟုတ်ပြီအဲ့ဒါထမ်းတဲ့ဘယ်ကလူတွေဒေါသရှိနေရင်တော့ခင်ဗျားတို့ပြစ်စရောတဲ့ပါကြပါမယ်เนาะဒေါသမရှိပါဘူးဆိုလို့ရှိရင်တော့ပြစ်စရောတဲ့သူမပါနိုင်ဘူးပါဘုန်းကြီးကဒေါသကိုပဲပြောတယ်ပြစ်တဲ့လူကိုမပြော အဲ့ဒါဓမ္မနောက်တကမောဟနဲ့စေတနာနဲ့တွဲပြောတွဲလိုက်မောဟနဲ့စေတနာကလှုပ်တယ်မောဟကတွေးဝေထိုင်းမိုင်းတယ်ဒီလူရှင် အဲ့ဒါမောဟကနေ driving force ကိုပေးလိုက်တော့စေတနာကထအလုပ်လုပ်တော့ဘာဖြစ်လဲအကြောင်းကျိုးအကောင်းဆုံးအမှားမှန်ဘယ်သူမှမသိကြတော့ ပညာမဲ့တဲ့ပညာမတတ်တဲ့ကဘာကြီးကိုဘယ်သူလှုပ်တယ်လဲမေးရင်မောဟနဲ့တွဲသောစေရနာကလှုပ်ဒါတော့ပြောရင်ငတ်ပြတ်တဲ့ကဘာကိုလောဘနဲ့တွဲသောစေရနာကဖန်ဆင်းတယ်တတ်ဖြတ်တဲ့ကဘာကိုဒေါသနဲ့တွဲသောစေရနာကဖန်ဆင်းတယ်အော်ကန်းတဲ့ပညာမဲ့တဲ့ကဘာကြီးကိုတော့ မောဟနဲ့တွဲသောစေရနာကပြုတ်လောက်တာအဲ့ဒါကြောင့်ဒီကနေ့ငါနေကြသလားဒီကနေ့ကဘာမှာသတ်နေကြသလားဒီကနေ့ကဘာမှာပညာတွေမတတ်တော့ဘူးပညာမဲ့ကလူခန်းနေဖြစ်ကုန်ကြပြီလားဤပင်ကသုံးခုရဲ့ပဲအဲ့ဒီသုံးခုတကယ်ဖြစ်နေတယ်ဆိုရင်ဘုသူကြောင့်လို့ဘုသူကမှလူပုဂ္ဂိုလ်သတ္တဝါတွေကိုပြမပြောပဲ เหตุปฏิสัทธัมพุทธังสอเหตุปฏิสัทธัมพุทธังยถาเหตุปฏิสัทธัมพุทธังอจังศีลโลผิดจะราบาศีลโลผิดตาอจังศีลโลผิดตาโลภะโสระอจังจองงับแยกได้กะบาโทสะโสระอจังจองตัพแยกได้อโลก โมหะဆိုတဲ့အကြောင်းကြောင့်ပညာမဲ့တဲ့လူတွေဖြစ်လာကြတယ်အဲဒါကြောင့်ဟေတောပဋိသသံဘုဒ္ဓံဒီအကြောင်းတွေရှိလို့ဒါတွေဖြစ်တာအဲဒါဆိုရင်ဒါတွေဘယ်တော့ကုန်ဆုံးမလဲငါဓာရီသတ္တာရီပညာမဲ့ဓာရီဘယ်တော့ပြည့်စုံမလဲဟေတုပင်ကနိရောဇတိအဲ့ဒီအကြောင်းသုံးပါးကုန်ဆုံးတဲ့နေဟာကုန်ဆုံးဖို့ပဲ လောဘကောင်းတဲ့နေ့မှာငတ်တဲ့ကဘာကြီးဆုံးသတ်ဒေါသတွေကောင်းတဲ့နေ့ဟာဘာလဲသတ်တဲ့လောကဟာပြီးဆုံးမယ်
Moari gong song de ni jaya gong lo binya da de pila jame dila mola. Era go he dong badin sa da buddha jong shi lo pita so ye. He do binga jong ni gong ne akha jara. Niro se di yaku pshin ni re pshin thong myo. Ngapya chen, tapya chen, binya me chen. เอเรจอโจตยะ3มาตุกานิโรธันติกวยเปี่ยวจုံญิ่ยยุ่ยยุ่ยติ้งตัวจะมาเวเอราจอนายีตันอัตตกตันเป็นมันบะลောက်เปกองกองงาลุเตละมะมัดเนนายีตันอัตตนายีตันปรากตันกะบะลောက်เปซูซูตุรละลุเตละมะเปียวจะเนนอกตันสะลุง 2 နောက်တလုံးကနပရကဒံပြန်ပြောမယ်နအတ္တကဒံငါလောက်တာမဟုတ်ဘူးနောက်တစ်ချက်ကနပရကဒံသူလောက်တာမဟုတ်ဘူးဘာနဲ့ပါလောအောင်ရှောင်းပါဠိလိုပြောမယ်အတ္တရဲ့ပရဘာရဲ့ပါဘာမလို့ပြော ငါရဲ့သူရဲ့เนาะနေရာတကမှာငါကိုသိပြီးတော့ရှေးရမတင်နဲ့ငါရှေးရမတင်လို့ငါနောက်တန်းဖို့ထားလိုက်ပြန်တော့သူဆိုတာတွေသူတို့ကြီးလဲရှေးရန်ထိုးမထက်ငါနဲ့သူကိုရှောင်းပြီးတော့အကြောင်းနဲ့အကျိုးဘာနဲ့ပါကိုဆင်ခြင်မို့လဲအဲ့လိုအကြောင်းကြောင့်ပေါ်လာတဲ့အကျိုးကိုစနစ်တကျဆင်ခြင်နားလည်ခြင်းဟာဒါသမာဓိဋ္ဌိ အဲ့လိုပြောမယ်ဆိုလို့ရှိရင် true understanding အမှန်ကိုနားလည်ခြင်းသည် starting point of the solution of the problem ပြဿနာရဲ့အဖြေကိုအဲ့ဒါစတာပဲအမှန်ကိုသိခြင်းသည်ပြဿနာတို့ဤအဖြေပဲ အဲ့ဒီအမှန်တရားကိုနားမလည်ကြဘူးဆိုလို့ချင်းပြဿနာဟာဘာဖြစ်လဲအဖြစ်ရှာလို့မရဘူးအဲ့တော့ဘုန်းကြီးတို့ဓမ္မင်္ဂဒေဂာဓမ္မတွေကိုယ်ကအီးပင်သုံးခုလောဘရဲ့အကျိုးဘာဖြစ်လဲငတ်မွတ်တဲ့လောကဒေါသရဲ့အကျိုးဘာဖြစ်လဲပညာမဲ့ခြင်းအဲ့ဒီအကျိုးတရားတွေဘာကြောင့်လာတယ်လဲ ဘုဂဝတ္တဝါအတ္တနဲ့ပရငါနဲ့သူစရာကိုဖဲပြီးတော့လောဘရဒမောဟစရာအကြောင်းတရားတွေကိုစနစ်ကြဆင်ခြင်ပြီးတော့နားလည်တိုင်းရင်ဩဒုက္ခဆိုတာဒီအကြောင်းကဖြစ်လာဒါဆိုလို့ချင်းဒီဒုက္ခကဘာကြီးဘယ်တော့ဆုံးသတ်မလဲဒီအကြောင်းကုန်တဲ့နေ့ကဒီဒုက္ခချုပ်ဆုံးတဲ့နေ့ပဲလို့နားလည်ခြင်းသည်အဲ့ဒါသစ္စာကိုနားလည်တာခေါ်တယ်နော် သစ္စာတရားကိုနားလည်သွားလို့ရှိရင်ပြဿနာအလုံးဟာပြေလည်သွားတာပါပဲသစ္စာတရားကိုနားမလည်ကြသေးသမျှကရပါလုံးပဲပြဿနာမှပြေလည်စရာကြောင်းရှိနော်အဲ့ဒီတဲ့ပုစိုးသွားမှာကဘာလဲဆိုတော့အတ္တကဒံငါလောက်ထားအဲ့ဒါဒီတက်လာရင်တော့ပုစိုးကုန်ငါလည်းမဟုတ်ရင်လည်းပဲဘာဖြစ်လဲပရကဒံသူတို့လောက်ကြတာ ဟေ အဲ့ဒီနှစ်ခုဝင်လာရင်ပြဿနာပိုလျှောက်သွားတယ်တဲ့ဟုတ်လားအဲ့တော့အတ္တကဒံငါလောက်တာကဘယ်အခါပြောတတ်သလဲဆိုရင်ဟောဒီမှာဣဒံဘိမံဣရွှေယုတ်လို့လှနေတဲ့အရာဝတ္ထုသည်မိန်းသားရဲ့ဘယ်လိုလှရွှေယုတ်ကလေးလို့လှနေတယ်ဒါတွေဘသူတွေလောက်တယ်လဲသားတပင်ကလက်ညှိုးထောင်ပြီးတော့អော်ရမှာပဲ ဒါကလောက်တာဒါကလောက်တာသိကောင်းတာပဲသိလှပနေတာပဲသိစင်ပြင်းနေတာပဲသိပြီးတော့ဖွံ့ဖြိုးတိုးတက်နေတာပဲဘသူတွေလှုပ်တယ်လဲငါလှုပ်တာငါလှုပ်တာအဲဒါပြောမယ်ဟာငါကုန်မဟိသကုန်မဟိဆိုတာဘသူလှုပ်တယ်သူတို့လှုပ်ချအဲဒီလိုနော်ဘာနဲ့ပါထဲ့တာလဲအတ္တနဲ့ပရမြတ်ဗုဒ္ဓဒေသနာကတကယ်ပြည့်စုံ တကယ်ပြည့်စုံတဲ့ဘယ်နေရာမှာဘယ်အရာမှာဘယ်လူမျိုးမှာ
ဘာပဲဖြစ်နေနေအဲ့ဒီဖြစ်နေတဲ့လူဘလောကကြီးရဲ့ဖြစ်ပြနေဗုဒ္ဓဒေသနာတော်ရင်းနဲ့အကုန်လုံးနေရာတကာမှာအအဆတ်ဆတ်အကုန်လုံးရှိနော်အဲ့ဒါကြောင့်ကာလတိုင်းမှာမှန်နေဒေသတိုင်းမှာမှန်နေပုဂ္ဂိုလ်တိုင်းမှာမှန်နေအဲ့ဒါကိုဘာခေါ်လဲဓမ္မအဲ့ဒါမျိုးဘာခေါ်လဲဘိဓမ္မရိသားကဘုန်းကြီးတို့ကိုဓမ္မဟောပေးပါလို့ဒီလိုလျှောက်တယ်မို့လားအဲ့ဒါကြောင့်ခုဓမ္မကိုပြောနေတာပါနော်နာယိတံအတ္တကတံဘိမ္ဗံဣဒံဘိမ္ဗံဣရွှေယုလွတ်လနေတာတွေကနာအတ္တကတံငါလုဒ္ဓမဟုတ်ဘူးဣဒံဘိမ္ဗံဣရွှေယုလောဣဒံဘိမ္ဗံဣရွှေယုလွတ်လနေတာကိုလည်းပဲနာအတ္တကတံငါလုဒ္ဓလို့မမှတ်နဲ့ဣဒံကဣရွှေယုလောယုဆိုတာဒီကိုလည်းပဲနပရကရံသူတို့လှုပ်ကြတယ်လို့မပြောနဲ့ကောင်းတာတွေဆိုရင်ငါလှုပ်တာလူတွေဒီလိုပဲကြွားတယ်မကောင်းတာတွေဆိုလို့ရှိရင်ငါပါဘူးဟိုကောင်းတွေလှုပ်ကြတာအဲ့လိုအဲ့တော့ဘုန်းကြီးတို့ဆရာအနိစကန်းကဒီတော့ဟောတော့ငါဘုန်းကြီးအဲ့တော့ယဟန်73ပါရှိသေးတယ်33နှစ်ပေါ့ဇာရောနေစကနောက်ကနေလိုက်လိုက်သွားဒီနေရာမှာပဲသာဇာရောကပုံပြင်လေးတစ်ခုပြောသွားတယ်အတ္တပရဆိုတာနဲ့ပတ်သက်လို့ဘာနဲ့ဘာနဲ့ပတ်သက်လဲဗမာလိုပြောရင်ငါလှုပ်ထားရဲ့သူလှုပ်ထားရဲ့အဲ့ဒါနဲ့ပတ်သက်လို့ပုံပြင်လေးတစ်ခုမယုံကျင်လဲနေယုံကျင်လဲယုံကိစ္စမရှိဘူးပုံပြင်ဆိုတာကတော့မယုံလို့လဲရအင်္ဂလိပ်တွေအုပ်ချုပ်တဲ့ခေတ်ကခရိုင်တခရိုင်လောက်အုပ်ချုပ်တဲ့လူကိုနော်အရေးပိုင်ဒီလိုခေါ်တယ်။နောက်ဘဇဗလာခေတ်ရောက်လာတဲ့အခါကျတော့ခရိုင်ဝန်ဆိုပြီးတော့ပြောင်းသွားတယ်။နောက်ဗိုလ်ချုပ်ကြီးများရဲ့ခေတ်ရောက်တဲ့အခါကျတော့ဝန်ဆိုတဲ့စလုံးကိုမသုံးကျင်။ဘာဖြစ်လဲလဲသတ်ပုံမတတ်တဲ့ကောင်တွေကမှားမှားပြီးတော့ရေးလို့ဝန္နသာဝန်လို့ရှိရဝန်ကြီးတို့ဝန်ကလေးတို့ခရိုင်ဝန်တို့ဘာတို့ဒီလိုဖြစ်တာမတော်တဆမှားပြီးတော့ဝန်ကိုသေးသေးတင်နေမြရေးလိုက်မေးကြတရိษံဝဲဝန်ကြီးဖြစ်သွားအဲ့ဒါကြောင့်ဝန်ဆိုရင်မကြိုက်ဘူးတဲ့ဆိုပြီးတော့အဲ့ဒါခရိုင်ဝန်ကိုဘာခေါ်လဲခဝကတို့ခယကတို့ဒီလိုခေါ်ကြတာကိုနော်ခုတော့ဘယ်လိုခေါ်လဲမသိဘူးခုလည်းဘယ်လိုခေါ်လဲခခယကလာဟမ်အေးခယကအေးရရင်ကတာပေါ့လေမရရင်သိမကရဘူးမယကလည်းဒီလိုနဲ့ဘာဘာပဲရရင်ကတာပဲရရကပိုးတောင်ဆိုသေးရလေကလေပဲအဲ့တော့ဒီပဲထွက်လို့ပြောင်းရင်လည်းပြောင်းပေါ့ဟုတ်ဧသာသင်္ခါရဓမ္မတာပေါ့သင်္ခါရတရားဆိုတော့ဒီလိုပြောင်းနေတာ gain ရှိပါသေးဘုရားပြောနေတာလေအင်္ဂလိပ်ခေတ်ကတခရိုင်လောက်အုပ်ချုပ်တဲ့လူကိုဘာပြောတာလဲခရိုင်ဟိုအရေးပိုင်အင်္ဂလိပ်အရေးပိုင်ကတခရိုင်အုပ်ချုပ်တယ်ဆိုတော့သူ့အောက်ကအရာရှိတွေဗမာရာရှိတွေအများကြီးပဲအဲ့ဒါဆယ်နေတနေငွေနေကိုတော်ရဲသွားပြီးတော့ဟိုကြီးပြစ်တာဘိုင်းတော်ပြီးခရင်တော်ဝိုင်းကတော်ရီမှာကြီးပေါ်တယ်တော်လိုက်တယ်ပဲလိုက်တယ်ပေါ့ဗျာရိုင်းပယ်တွေနှလုံးပြူတွေနဲ့တော်ရဲသောတာပြစ်အင်္ဂလိပ်ကအနဇက်ကလည်းသိပ်ပြင်းအနဇက်ကသိပ်ပြင်းမမာတွေကနောက်ကလည်းတခွန်းမှမော်မပြောရဘူးမကြည့်ရဘူးပြောရဘူးပြောသည်မအကုန်နားထောင်ကြအဲ့ဒါတော်ရဲမှာသမင်းတကောင်တွေးကြီးတကောင်တွေးလို့ဝိုင်းပြီးတော့ပြစ်ကြတိုင်းဆိုပြစ်ချလိုက်တာအဲ့ဒီအင်္ဂလိပ်အရေးပိုင်ပြစ်လို့ကြီးကိုတစ်ချက်မှမထိဘူးနောက်ကဗမာတွေပြစ်လို့ကြီးထိတာတိုင်းဆိုပြစ်လိုက်သွားကြည့်ကြီးကလေးသေးအဲ့တော့အင်္ဂလိပ်အရေးပိုင်ကြီးကရိုင်းပယ်ကြီးမြောက်မြောက်ပြီးတော့သူကကထထကကြီးလေးရတော့ကတာပေါ့ဟုတ်လားအရာကဆိုရဲတာပဲထကဟ
ဟာကပြီးတော့ဗာပြောလေအင်္ဂလိပ်ကဗမာစကားပြီလဲမပြီဘူးငါပြစ်တာလို့ပြောမှာမပြောတတ်တော့ဒါနာจิตတာกว่าဒါနာจิตတာဒီလိုပြောကြီးကလေးမှန်သွားတော့တော့ကဗမာတွေကကြောက်လွန်းလို့ဘာဗျံပြောရဘူးဒီကောင်းတစ်ချက်မှလည်းထိအောင်မပြစ်နိုင်ဘူးတို့ပြစ်လို့ရဒါမဲ့သူကသူပြစ်တာကြီးပြောပြော အဲ့တော့အင်္ဂလိပ်ကိုလည်းခင်ဗျားတို့ကအေးခေါ်တာဂုဋ္ဌိဒီအခေါ်ကမပြောက်သေးဘူးအဖြူအသက်ဖြူအနောက်တိုင်းကအင်္ဂလိပ်တို့ပြည်သိကြမှာအမေရိကန်အသားဖြူဖြူကောင်းမှန်ခင်ဗျားတို့ကဘိုးလို့ဒီလိုခေါ်တယ်မဟုတ်လားဟုတ်ဘယ်နဲ့အဲ့ကောင်ဘိုးလားဟုတ်လားဘိုးတဲ့ခင်ဗျားတို့ကခေါ်တယ်တချို့မျိုးတွေမှာဂုဋ္ဌိဒီဝဟာရမကုတ်သေးဘူး မျိုးတွေနေရီမှာသူတို့နေတဲ့အဆောက်အဦးတွေသူတို့သွားတဲ့လာတဲ့ကတဲတဲ့အဆောက်အဦးတွေဂက်ဆောက်ပေါ့နော်အဲ့ဂေဟာပေါ့အဲ့ဒါတွေကိုဘိုးယုံလို့ခေါ်တာဂုဋ္ဌိကျန်သေးတယ်ဘုန်းကြီးတို့တဲကောင်ပရိကောင်မှာဂုဋ္ဌိရှိတယ်ဘိုးယုံဟာဘာဘိုးလဲမေးကြည့်တော့အင်္ဂလိပ်တွေနေသွားတဲ့အဆောက်အဦးကိုဒါဘိုးယုံခေါ်တာအော်ဘယ်နဲ့ပါလဲဂုဋ္ဌိကွာဒီကောင်တွေကိုဘိုးခေါ်တော့မဲ့ကဘ
နော်ဘာမဘိုးတွေကိုဘုန်းကြီးမပြောဘူးမပြောဘူးပြောကိုမပြောဘူးဟုတ်လားအင်္ဂလိပ်ဘိုးကြတာကိုပြောနေတာဂျီလေးထိလိုက်တော့အဲ့ဒီအင်္ဂလိပ်ဘိုးကြီးကဘာထထပြောဒါနာจิตတာဒီလိုဖြစ်နောက်ကြတော့တခါတည်းဒိုင်းကနေဆိုပြစ်ချလိုက်တာအဲ့ဒီဘူကြီးပြစ်ထားပဲအင်္ဂလိပ်ဘူကြီးပြောပါတယ်နော်ဒိုင်းဆိုပြစ်ချလိုက်တာကြီးမထီဘူးဟိုထဲမှာတောင်ရခုံးနဲ့လူသွားထီတာအဲ့ဒါထီသွားပြီလဲဆိုလဲဆိုလဲကျော်ရိုက်ပဲကြီးမြောက်ပြီးတော့ဒါနာจิตတာဆိုပြေးသွားတာအနာကြာကြီးလဲတော့လူဖြစ်နေဟေးနာจิตတာမဟုတ်ဘူးနင်จิตတာအဲ့ဒီလိုကောင်းနေဗျဘိုးတွေဟာလေအင်္ဂလိပ်ဘိုးတွေကိုပြောပါနော်အဲ့ဒီလိုကောင်းနေနော်လူသေးသွားတဲ့အခါကျတော့နာจิตတာမဟုတ်ဘူးနင်จิตတာဗမေတိသွားတဲ့အခါကျတော့ဗရိဘေထန်းထန်ကရဒါနာจิตတာဘုန်းကြီးတော်ဆရာနေစကပြောသွားတာအမှတ်ရတော့ဩဓမ္မတပင်ကိုဘုန်းကြီးကလက်ဆောင်ပေးထားခဲ့ပါတယ်ငါလည်းမထဲ့နဲ့သူလည်းမထဲ့နဲ့တဲ့အစွန်းနှစ်ဘက်လွတ်အောင်ရှောင်ရဖို့နာယိတံအတ္တကတံဘိမ္ပံရွှေရုံလိုလှလှငါလုတ်တယ်လို့မပြောကြနဲ့နာယိတံပရကတံအကံရွှွန်ရုံလိုဆိုးဆိုးသူတို့လုတ်တယ်လို့ပုံမချနဲ့ကောင်းခြင်းကောင်းဆိုးခြင်းဆိုးငါလည်းမပါသူလည်းမရှိပါကြောင်းဖြစ်ဟေတုံပဋိစ္စသံဘုတံအကြောင်းရှိလို့ဖြစ်ကြရာပြောပါရှိလို့လောဘနဲ့သာလုံနေရင်အကုန်လုံးငာရဖို့ရှိလို့တော့မရတဲ့လူငတ်ကြပေါ့နော်ဒေါသနဲ့သာလုံနေရင်ငတ်ပြတ်တဲ့ကဘာရဲ့နောက်မှာသတ်ဖြတ်တဲ့လောကကြီးပါလာမယ်မောဟနဲ့လုံနေရင်အကုန်လုံးဒိဋ္ဌိပိသပညာမေ့ရဖြစ်ကုန်ကြမယ်ဟုတ်လားအကြောင်းသုံးပါဒုက္ခပေးတာနော်လောဘကိုပြောင်းပြန်ပြန်တော့ဘာပြောမလဲအလောဘအလောဘဆိုတာပြီးမယ်ဝီမယ်ဒုကြီးမသိမ့်ပိုက်ဘူးမရသေးတဲ့လူတွေလည်းရအောင်လုပ်ပြီးမယ်အလောဘကဝီပေးအဒေါသကတော့မသတ်မဖြတ်ဘူးတဲ့ဒီမဲ့လူတောင်ကူညီဆောင်လျှောက်လိုက်ဦးမယ်မေတ္တာနော်အမောဟကတော့ဘာဖြစ်လဲအကြောင်းကျိုးအကောင်းဆိုးကိုဝေဖန်တဲ့ဉာဏ်ပညာတွေထွန်းကားလာအောင်သူက education system ကိုစနစ်ကျချတာက wisdom ပညာပဲအဲဒါကြောင့်အာလောဘနဲ့စေတနာပေါင်းလို့ရင်ဘာဖြစ်မလဲစာရင်နေဟိုရေးပြည်လေတဲ့ကမ္ဘာလောကဖြစ်လာအဒေါသနဲ့သာပေါင်းလို့ရင်ဘာကောင်းလာမလဲပါဏာတိပါဒဝေရမဏိဆိုတဲ့အကျင့်တရားတွေသိကောင်းလာအမောဟနဲ့စေရနာပေါင်းလို့ရင်ဘာတွေဖြစ်လာမလဲအာလုံးပညာဓာတ်တွေဖြစ်လာနော်အကောင်းဘက်ကဖြစ်လာအောင်အလောဘအဒေါသအမောဟနဲ့စေရနာတို့ကလုတ်ပြီးတယ်အဆိုးဘက်ကဖြစ်လာတာတွေကတော့ဘာသူကြောင့်လဲ
Lobanada Moane Bondo Serenariga Pilla. Dalego Disabe Klima Alonso Ame. Head down Badesa Thambu down. Hedu Binga Niro Zeddi. Hedu Badesa Thambu down. Hedu Binga Niro Zeddi. Sola. Naida andagada baiva naida paragada aga hedam padesa tambudang hedu binga nirozadi idam baiva ishwayu lola nire kana godina andagada ngalouta mohobu idam aga ishwayu loyo surari lebe na paragada duro lojara lo ngamabiyobu Degero hedong padesa tambudang chong shi lo pijara. Raita ye ba chong pijanira. Hedu binga eriya chong ni gong ni akha jara ma niro za di pijanira di jode kong song dwa me lo. Dela diri bhikkhuni dela diri bhikkhuni ga maranta pijan ma meya bhikkhuni ga bhyakara di. So say, Meshio de Mazwa, Pichara Mugheva Vedati. Yasavia Kodara Denye Muro, Tawadiga. Sedan Jamba Dinido, Dila Tiri, Yana Tiri Ma Daba. Dane Sosa Dawidi Swankanwe, Swankanpyana Swank Sosa Li Pumbi. Tapeena Dengha Thambira Da Ujire Wain, Mita Chena Ikwe Ko Na Ikan Lao Pshema, Chowde De Lumasi Ka Dege, Lushyao Nwara. Da Ujire Yauda Dibbe Yendekuma Natha Dengha Le Likao Khao Khenbira, Phala Tama Pa Wenzara Mure, Palira Ye Bada Vyangha Dalawe. Lushyong Dwarhe Sura Zagago Bojiro Tebiotare. Samagaro, we wake up Dukha Alonga. Pray that you, Georgi Barele. We wake up Dukha Nuba, we do Gama. We wake up Dukha Go Kanzada Mulo, the Edwa Jow. We wake up Sura De Ludu, but I can't be the out any. Negara senye bongfo ayo ngava genbira da seite nira. Era go duro li pamalo bjo yin ayao te da seite nira go vivi kakho. Era jayda yin chanda. Ma jayda yin dhe bhyama. Era vivi kakha lule di yao te nima zile da seite nira. Vajang di bheku niga di yao te nira jindale lo shuro. Dua amiole miat tetan pinyale det ayuele kaun nesejo yoga le thila era pinyada yocho usa bo ayuele kaun no yahama we twa ba jaw we la de le lu bwa yocho de mi ma de yocha ri wain lon lo era sain nye twa yoga thai cho yocha ri ga no ga don wain no tu ga ba lo tin twa de le lo so do Leguinema. We can vote, no, I can vote. Sheroga, no other Mazare, Kistra, no, I'm at the Pietar. Linda, as I dream, eh, no, they go. Delegate, I see, no, that's how they keep here. And I think I'll no, let that jet her, let her get the young and Luya be the swinny, that the yayen, it is that way. Enago miyare dia miyodamiga senzare ngaye lapare di yoyi yupakaya ho nwa gong bok lobe nwa gong bok lada swed lobe nganao ka wainire yaujari ka ladari lobe tanabe
Yau chore gomma nao khamyare oji lai ina era ladabhi gomma. Dila dhiri bhyo dhara. Era jau ladara swemkha muso bhiro era gaunye bhiro bhikuni vedva. Yana maji bhi bhiro lave duma luga sikani. Lujan lo so yameshala manga du chore la jira. Shiko jen lo ba buzo jen lo ba bhu jen lo ba mahobu yameshala jara du la lo la. Era jau mane sozo sonsale bhiyo dore dhvedva. Dani lo lu shang bhiro dore ma bhalo le. Palatamapa wenzale. Palatamapa sura. Nyantise jantise sura yuyo pshisen. Say the Agonago, yes, sign. Mamma, my busy in it. Radabo say the Kureve, Pisidri. Radabo say, I am a Valesa, Yamayame, Napa, Ayo. Babale? I am Ava, Wengwe, my babu. I am Ava, but my bidder there, say Wayne, Ava, Lep, Chiquen, my babu. Neva sore dama ayom bom. Radabo sore logodra se de cure. Pisidri di lolini. Era seco nine sura. No, eluva. Oira breda daba nine corale. E. Era digane boido breda ga. Nine, bine, onzi, bine, nine, me olechar. No, bari onga. Bari pinga. Bari Nainwale Jireda Droza. A Bienbe Ban a boyan bame eastaneve. No? Mimi ye seiko manaindidimia galabalo. Si poema beloven nine se poema eridu show ni dade. Hola? Eh. Era Dila Diriga Bago Nainwara. Seik dago nainwara ma deke. Aung nain du khorabhe. And a bhyashin ye bhondo chaupa madang bare mola. Bhagawa. Eidariya dhamma yata diri kama bhyada sure bhondo chaupa ne bhizo na mudo. Erima eidariya. Babya malen. Eidariya suraga osura. Lulujin Osurale Edriya Be. No? Miji Osurale Edriya Be. Nadigo Oso Nayele Be Edriya Be. Biamarigo Oso Nayele Edriya Be. Nyasa Viega Luyo Nayo Biamayo. Yo Yo Nayo Seyo Sedadiya Golo Osura Munayne Deja Biajingo Bakoyarale. Edriya. No? Era Osujin. Say the law also, Nanya, the gay Idriya Babia. Little Breda, Judah, Maga, Era. Yoja, Mima, Nambo, Mima, Yoja, Nambo, Era, Riga, Boyan, Super Piece, Idriya, Era, Riga, Boyan, Suera. They can enter any Boyan, Lone, Jinan, Little Luria, Mia. Did all you go to my Jira? Radabo, Sore, Logodra, Sayne, Banele, Neva, Ione. Neva ayunga duga babile so ayata namyo bire. Bandi legena nevana. Esu di radhan. Nevana nevani dandi legena nyinjande legena shire. Raidaya neva mabashile. Pali lo dandi pajilai. Talalo pain shanti lo pat. English got a peace. Era English only got a lot of peace and stability. Neva ha? Nyene, nyene. Dozo bio barele. Neva ma? Nyendo ayada, nyendo ayada. Lula ga jara. Nyeno, nyene limeno, nyene ma nyema. Nyeno, nyene yama be, dame, de ganyelo, hojumaho. Lula ga ya the ball. Era istane wane indane wa no deni so yin no loka ne lokoudra madura era lokoudra cha ro ngain ne ngain yom ma ka ba phi le ngain la ngain ngain yom ma ka ba phi le ngain la ngain ngain la ngain no dilo chi lu loka cha ra ta kha ma me ngain dilo lu ro chi da
ဒါမဲ့တကယ်မငြိမ်းတခါလေကျတော့ဗာပဲလဲငြိမ်းတယ်ငြိမ်းမိမယ်အဲ့ဒီငြိမ်းချမ်းခြင်းဒီဗာပဲလဲရွေးသွားတတ်တယ်ဗျာပြောင်းသွားတတ်တယ်ဗျာဟုတ်လားတန်တိလက္ခဏာနိဗ္ဗာန်အိစုတိရတံနိဗ္ဗာန်နိဗ္ဗာန်ဒီတန်တိလက္ခဏာငြိမ်းချမ်းတဲ့လက္ခဏာရှိတဲ့အိစုရိရတံတည်ငြိမ်းတဲ့အရသာရှိတယ်ရလို့နိဗ္ဗာန်နိဗ္ဗာန်ကိုဓာတ်ဗံကောင်းစွာမသွေမှတ်တိုက်ပါပေကောင်းသတည်အဲ့တော့ဖလားသမဘဝင်စားတာပါကျေးဇူးများတယ်လေမေးရင်ပရိသတ်သိလိုက်တော့ရတဘောစိတ်ကငြိမ်းတာနဲ့ငြိမ်းတာကိုသိနေတဲ့ရတဘောစိတ်နဲ့ရှင်သောဝေဒနာကငြိမ်းသောငြိမ်းသောအရာသာကိုဘာဖြစ်လဲခံစားလို့နေနေတဲ့အဲ့ဒါကိုပဲနိဗ္ဗူတိအရာသာခံစားတော်မူကြတယ်ပေကြီးဆက်တဲ့သောယရဏသုံးလောက်ဖတ်ရင်ဒါရပါတယ်နိဗ္ဗူတိဘုံစအမာနာရှိသားပဲနော်အဲ့တော့ဖလားသမဘဝင်စားနန်းနဲ့ရှင်နာယီရှင်နာယီခွဲလောက်ကညရှင်နာယီရှင်နာယီခွဲလောက်ဒီပေါ့ကြောင်းတဲ့လူစီကားတော့ကြောင်းတဲ့ကထွက်လျှောက်အဲ့ဒါလဝိဝေကဒုက္ခနဲ့နေနေတာညနေလေးဆောင်တော့အဲ့ဒါတော့အုပ်သေးကိုနေဝင်ပြီးတဲ့နောက်ပိုင်းမှာပရိသတ်မာနလာတယ်တဲ့ပြောအဲ့ဒီအန္တဝံဆိုတဲ့ဇေရဝံကျောင်းရဲ့နောက်ဘက်ကတောအုပ်ထဲမှာသီလာထေရီတပါးတည်းမဟုတ်ပါဒီလိုပဲလူရှောင်ရှောင်ပြီးတော့ဘဝင်စားကြတဲ့ယဟန္တာယောက်ျားယဟန္တာမိန်းမတွေအများကြီးအများကြီးသစ်ပင်ရင်းလေးတွေသစ်ပင်ရင်းလေးတွေမှာဟူနာတပါးဒီနာတပါးထိုင်းထိုင်းပြီးတော့ဘဝင်စားနေနေကြတာယန္တာယောက်ျားနာမယန္တာမိဘတွေကထောင်နဲ့ချီပြီးတော့ထောင်ပေါင်းများစွာရှိလိမ့်မယ်လို့ခမန်းရကြီးညိုတဲ့ရင်အလွန်ကြီးညိုဖို့ကောင်းဒါပေမဲ့မာနဆိုတဲ့ကောင်ကအဲ့ဒီတော်တဲ့ဝင်လာပြီးတော့အင်းစစ်စစ်သစ်ပင်ကြီးထိုင်နေတဲ့ယဟန်ယဟမ်းမတွေကိုရှောက်ကြည့်တာဗျာအာဟိုယဟန္တာကြီးကတော့ကန္နာကိုထောရချင်းချင်းဟိုယန္တာကြီးကတော့ခပ်ပိမ့်မိမ့်ပဲဟိုယန္တာကြီးကတော့ဩသာရိပုတ်ပဲဟိုကိုရကြီးကမောက္ကလံပဲရှောက်ရှောက်ပြီးတော့တောဥထဲပါလေမန္တရှောက်ကြည့်ယန္တာမရိနာရောက်တော့ဟာဒါကဂောရမီဒါကဥပလဝံဟာသီလထေရီအရွယ်လေးက20ကျော်ကျော်အာခေါင်းလေးမြတ်ရိတ်တာလိုက်တာစိတ်နေတာပဲမျက်ခုံးမွေးလေးကလည်းပဲဟာသုံးရဆခုံးမျက်ဆပါပါနော်အဲလိုတွေလျှောက်တွေးတယ်နောက်ကကြည့်လိုက်လေသေလှကိုအချိုးစိတ်ကပြည့်ပြည့်ချင်းကကြည့်လိုက်လေစွမ်းမစရာတဲကောင်းမာနကြည့်ကြည့်နေတာဘယ်လိုကြည့်လဲခင်ဗျားတို့မာနကြည့်သွားသွားပြီးတော့ဘုန်းကြီးတွေကိုမကြည့်နဲ့နော်မာနကအဲလိုကြည့်တာအာဘေးကကြီးတော့ဟာတမျိုးပဲလေတိုင်းသေးပြီးတော့ဘေးကြီးကသာလို့ရင်အကွမ်းကြီးဆိုတာမင်းကဘုံရသူများဟာကြီးကြီးသောင်းလိုက်လို့ရှိရင်လည်းလေချောင်းနဲ့ရေလေးတွေဆင်းသွားတာမင်းကတချောတဲ့မိမပဲမန္တမခွာနိုင်သူလည်းပဲလက်ထဖြစ်သွားအဲ့တော့မှဒီလောက်လှပါတဲ့မိမတကယ်ပဲအရဟတဘုပေါက်တာဟုတ်ရဲ့လားဓမ္မမို့လူကျင်တဲ့ယောက်ျားမယားနဲ့ခေါင်းကြီးပြီးတော်တယ်လားငိုင်ငေးတွေးနေတာလားနည်းနည်းတော့ငါစမ်းသပ်အောင်မယ်ဒိဋ္ဌိမန္တကဘာလုံးမှာဩယဟမ္မာတွေကိုမန္တကစမ်းမလို့ဘယ်လိုများစမ်းညင်တာလုတ်ဘုရားအဲ့ဒါစမ်းသပ်ခြင်းလေဆိုတဲ့နေရာမှာသူစိတ်ထဲဖြည့်နေတာလေးကိုနော်ပါဠိတော်မှတ်တမ်းမှာပြောထားတာစလုံးသုံးလုံးရှိတယ်အထာကောမာရောပပိမာသေလတိရိဘိက္ခုနိဘိယံသံပိတတ္တလောမဟာတနံဥပ္ပတိတုကာမောသမာဒိမာသာဝိတုကာမောအထာကောဒုက္ခမပပိမာယုံမစွာသောမာရောမာနတိသီလံထေရေဘိက္ခုနိသီလံထေရေဘိက္ခုနိကော
တကဘယံဥပါဒိတုကမောကြောက်လန့်သွားစီလိုတဲ့အတွက်ကြောင့်ဣဒ္ဓရဲ့ဘာဖြစ်စေခြင်းတည်းလဲကြောက်လန့်စေခြင်းနဲ့စာလိုရင်ကြည်ကြည်ပြောကြည့်တာအော်ခေလိုပြောရင်ဘာဖြစ်လဲမာနကယဟနာမကြီးကိုချင်းချောက်တာနော်မယံလောမဟသနာဥပါရိတုကမောကျက်သိမ်းဝင်းညင်တပြင်းမြင်ထသွားလောက်အောင်ကျက်သိမ်းတောင်ထသွားစေခြင်းလေသံဘိတတံဥပါရိတုကမောခန္ဓာကိုထိတ်လန့်တောင်လှုပ်သွားအောင်ဘာဖြစ်စေခြင်းသေးသလဲခန္ဓာကိုယ်တုံလှုပ်စေခြင်းနဲ့ထိတ်လန့်စေခြင်းနဲ့ကြက်သိမ့်ထစေခြင်းနဲ့ကြောက်လန့်စေခြင်းနဲ့တမာတိမသာဝိတုကံမောတမာတိပြည့်ပြီးတော့ယူသွတ်သွားစေလိုတယ်မနဲ့ရဲ့စိတ်ထားဟာမကောင်းဘူးတဲ့နော်တောက်တဲ့အေးအေးစေးစေးဖလသမပဝင်စားတဲ့ယဟန္တာယဟန္တာမကြီးတွေကိုမနဲ့ရှောက်ရှောက်ကြီးကြီးပြီးတော့သူစိတ်ထဲမှာသူစေရနာတွေထဲမှာပြိဿရေဘာလှုပ်ချင်ချင်းချောက်ချင်တဲ့စိတ်တွေပေါ်လာအဲဒါကြောင့်မို့လို့မန္တကနရွေနာကပ်ပြီးတော့မေကွန်လေးထုတ်လိုက်တာကေနိတံပကတံဘိမ္ဗကေနိတံပကတံအကံအေယောရှင်မသီလာတေရဣတံဘိမ္မတလောက်တော်ရွှေရုပ်ကလေးလိုလှနေတဲ့ခန္ဓာကိုယ်ကိုကေနဘေသူသည်ပကတံပြုလို့ဖန်ဆင်းထားပါသည်။လိုက်တာဒါဘသူလောက်တယ်လဲ။ဣဒံအကံဟောဒီမှာရှင်ယုံလို့ယုံဆိုးနေတဲ့ကန္နာကိုကောကေနဘေသူသည်ပကတံပြုလို့ဖန်ဆင်းပါသည်။ရှင်ယုံလို့ဆိုတာတွေကိုဘသူလောက်တယ်လဲ။မိကောနှစ်ခုရှင်ယုံကလေးလို့လာနေတဲ့အဲ့ဒါဘသူလောက်တယ်လဲ။ရှောင်းရောက်လို့တော့ရုပ်ဆိုးကုန်ပြီတဲ့အဲ့ဓာရီဘသူတွေလှုပ်ကြသလဲကွမ်နုဘိမသမုပ္ပန္နတလောက်တောင်လှတာတွေဘာကြောင့်ဖြစ်သလဲကွမ်နုဘိမနိရောဇဏိတလောက်တောင်လှလှဘလောက်ပဲဆိုးဆိုးအဲ့ဓာရီဘာကြောင့်ကုန်ဆုံးသွားသလဲလို့ပါပိမယုံမစွာသောမာရောမာနတိသေလာတေရင်ဘိက္ခုနေသေလာတေရီဘိက္ခုနေကိုဣမပညာဤမေကောကိုအဘောစီသီလိုရင်နဲ့ဘာလို့မလဲသူတို့ပါဇာပြင်သာဓုခေါ်တော့မလို့ဟုတ်သေးတယ်မာနရဲ့စိတ်ထားမှန်ရဲ့လားသေလာဓိရီကိုယူသွားအောင်စိတ်နှောက်သွားအောင်လန့်သွားအောင်ကြောက်သွားအောင်မေခွန်ထုတ်တာမဟုတ်လားအဲ့လိုချင်းချောက်တဲ့မေခွန်ထုတ်တဲ့မာနကမေမြန်ရှာလီတော့တတိတော့လောက်ရင်ခင်ဗျားတို့ဘာလို့အောင်မှာ။ဩတော်တော်ဆိုးအောင်မဲ့လူတွေပဲ။နော်။ဒါလောက်ရောင်းမာတဲ့အမှုကြီးလွန်ကျူးတော့မဲ့မာနကိုခင်ဗျားတို့ဝိုင်းပြီးတော့သာဓုခေါ်ရင်မာနအားပေးရမကြဘူးလား။အဲ့ဒါပဲလူတွေကတော့အကျင့်ကတော်တော်ပါးနာ။မာနအားပေးဆိုတာမလုပ်ကောင်းဘူးပရိသတ်။နော်။ဘုရားပရိသတ်ကြီးကြည့်လို့ဟုတ်ပါတယ်မှန်ပါတယ်ကောင်းပါတယ်သဘောဘူးတူပါတယ်နော်ဒါကြည့်လို့ရတယ်ခုဘုန်းကြီးပလင်ဘောကတတိဆိုရင်ခင်ဗျားတို့ဘာခေါ်မှာလဲမကောင်းတဲ့ဥစ္စာကြီးတတိချရင်ခင်ဗျားတို့ကသာဓုဆိုရင်သိကောင်းတယ်ဟေးဆိုတော့အကောလုံးမာနရဲ့ပေါင်းသင်းတွေဖြစ်မကုန်ဘူးလားအိုးအဝိစီဒေါကွန်ထောင်ပြီးအကုန်သွားမယ်အဲ့ဒါနော်နိဗ္ဗာန်ဒေါကွန်ထောင်လို့တက်မှာမဟုတ်ဘူးဝိဇိဒေါကွန်ကအာဆွဲအားကောင်းအဲ့တော့မာနရဲ့ဒီချင်းချောင်းမှုကိုဘုန်းကြီးတို့ကလည်းပဲပလင်ဘောကကိုရော်တွေကလည်းပဲတရားဟောတဲ့ဘုန်းကြီးတွေကလည်းဒီလိုမကောင်းတဲ့ကိစ္စကြီးတွေကိုသတိလို့လုပ်ရင်ဘုန်းကြီးကတော်လာဒါကြောင့်လောကမလို့ဘူးသူတို့ကပါစပ်ပြင်းတယ်မကောင်းတာဝိုင်းအားပေးမှာနော်အေးအဲ့တော့ဘုန်းကြီးသတိမချဘာနဲ့ပေးလိုက်ပြီကေတိတံပကတံဘိမ္ဗံရွှေရုပ်လိုလှတာတွေဘသူလှုပ်သလဲကေနိတံပကရံအကံရွှေရုပ်လိုဆိုတာတွေကဘသူလှုပ်သလဲသေလာဒေရီကသူနာယီကညချင်းနာယီခွဲကိုနာယီသ
အဲ့ဒီအချိန်ဆိုရင်ငါဗလသမပတ်ရက်ပြီးတော့ချောင်းပြမယ်ဒီလိုလေးပိုင်းချသောသောကမာနဩနေတာတွေကိုရတ္တဘုစိတ်နဲ့နိဗ္ဗာန်တွဲထားတဲ့သမာဓိကြောင့်ဘာဖြစ်လဲမကြနောက်တော့ဗလသမပတ်ရက်ဆိုင်သွားတော့မှရောရောမြင်သိစိတ်ကြသည့်စိတ်တွေပေါ်လာတဲ့အခါမာနရဲ့အတန်နားတဲ့ဝင်းလာစင်ကြင်ကြည့်လိုက်ကာနုခွာယမနုသောဝအမနုသောဝဒေဝဝမာရောဝဒါဘုသူသလဲလူလာနာလာငကလာကလုံးလာဘာကောင်ကလာနရွေနာကမေးနေတဲ့စေညာကြီးလဲတော့မာရောခောအယံပါပြီတော်တော်ရုံမာတဲ့မနတ်ပဲသိသွားသိလဲသွားလဲရသူမေကောစင်ကြင်ကြည့်ပြီးတော့မှသောသားကပရိသတ်ကိုပြောပြီးအဖြေကိုအဲ့မှာဖြေးတာဟုတ်လားအဲ့တော့မေးတာကဖြေတာကအဲ့ဒါမာနရဲ့အမေးနဲ့သီလာထေရီရဲ့အဖြေဟာအဲ့ဒါဘုန်းကြီးတို့ပြိဿအဲ့ဒီဒီကနေ့ဘုန်းကြီးတို့ဒါလာပြောပြငါလည်းသိပြီးတော့မပါစေနဲ့သူ့လည်းပုံမချနဲ့เนาะအကြောင်းရှိလို့ဖြစ်နေတာပါအကြောင်းကိုရင်တော့ဂုံသားမှာပဲအကြောင်းကတော့ဘာလဲသိလောဘကြီးလို့စားမလောက်သုံးမလောက်ဝတ်မလောက်နေမလောက်ဖြစ်ကုန်ညလောဘသိကြီးတဲ့လူကကြီးပြီးတော့သိပြီးတော့အရန်သိမ့်ပိတ်တော့မရတဲ့လူတွေငှက်ကုန်တာဟုတ်လားဒေါသတွေသိကြီးတော့ဘာဖြစ်ကုန်လဲသတ်ပြတ်ကုန်ညမောဟတွေသိထူတော့ဘာဖြစ်ကုန်လဲပညာမဲ့တွေဖြစ်ကုန်ညအဲ့ဒီအကြောင်းတွေမကုန်သေးသမျှတော့ခံကြအောင်မယ်အဲ့ဒီအကြောင်းတွေကိုကောင်းအောင်လုပ်နိုင်လို့ရှိရင်တော့ဒီပြဿနာဘာဖြစ်လဲပြေလည်သွားမှာပဲငတ်ထာရယ်တတ်ထာရယ်ပညာမဲ့ဒီသုံးခုဘယ်တော့ကုန်မလဲလောဘဒေါသမောဟအကြောင်းသုံးပါခေါင်းပါတဲ့နေ့ဟာဒါပြီးဆုံးတဲ့နေ့အဲ့ဒါအလုံးဝိုင်းဝန်းကြိုးပမ်းကြဖို့ဖြစ်ပါနာယိတံအတ္တကတံဘိမံရွှေရုံလလနေတဲ့ခန္ဓာကိုငာလုတ်တယ်လို့သင်မပြောနဲ့နာယိတံပရကတံအခံရှုံရုပ်လို့ဆိုတာတွေကိုသူတို့လုပ်တယ်လို့လည်းပုံမချနဲ့အင်္ဂလိပ်အရေးပိုင်းကြီးလို့မလုပ်နဲ့ဟုတ်လားကောင်းလာပြီဆိုလို့ရှိရင်တော့ငါကြီးပဲသောကောင်းပြီဆိုလို့ရှိရင်တော့ငါပါဘူးဟိုဘက်ပုံကုန်ပုံချအဲ့လိုမလုပ်နဲ့တဲ့ဟေတံပဋိစ္စသံဘုဒ္ဓံကြောင်းရှိလို့ဖြစ်ကြတာဘာပြောလဲဟေတုပင်ကနိရောဇတိအကြောင်းကုန်ရင်တော့ဒါလေပြီးဆုံးမှာပဲအကြောင်းကိုတွေ့အောင်ရှာယတအိညာတရာပိဇံခိတေဥတံဝိရောဟတိပထဝီရာသင်္ဆာမာကမာတိနေဟင်းစာတတုပယံဟေးမာနသိပင်တပင်ပောက်တယ်ဆိုတာမျိုးစိရှိရမယ်မြေကြီးရှိရမယ်ရေရှိရမယ်ကြောင်းပင်နှပါဘာရဲ့ဘာရဲ့ဘာရဲ့မျိုးရဲ့မြေရဲ့ရေရဲ့မြေကြီးမပါမဲနဲ့မျိုးစေးကြီးအပင်ပေါက်လို့မရမျိုးမရှိပဲနဲ့မြေကြီးရေကြီးလည်းပဲပင်ပေါက်လို့မရဘူးတဲ့သုံးခုစနစ်တကျပေါင်းဆက်မိတော့မှအပင်အဲ့ဒီပင်ကမှအကန့်ခဲထွက်ပြီးတော့သီးထက်သီးတော့နောက်တခါစီးပြန်ရတယ်နော်အဲ့ဒီအစီးပြန်ဖြစ်တော့မှအစီးကမြေနဲ့ရေနဲ့ပြန်ပေါင်းပြီးတော့နောက်တခါဘာဖြစ်လဲအပင်ပြန်ပေါက်အကြောင်းအကျိုးအကျိုးတွေကအကြောင်းအဲ့လိုဇက်တကြီးလေပတ်သွားနေတာကိုဗာဒိလဒါသန္တရာခေါ်တာပဲအဲ့ဒါကို how to cut ဘယ်လိုဖြတ်မလဲဆိုကိုအကြောင်းသုံးပါးကိုဖြတ်အဲ့ဒါကြောင့်ယတအိညတရံပိဇံခိတိဥဒ္ဒံဝိရောဟတိပတ္တဝိရသင်္ဆမကာမတိနေဉ္စတတုပယံသိပင်တပင်ပေါက်ဆိုတာမျိုးစင်းနဲ့မြေရရေရဒီသုံးခုပေါင်းပြီးတော့မှသစ်ပင်တွေပေါက်ကြသလိုပဲတတ္တဝါရိရဲ့ဒုက္ခဟာဘယ်ကစသလဲဆိုရင်အဝိဇ္ဇာတဏ္ဍာကံကစတယ်ဘယ်ကစအဝိဇ္ဇာတဏ္ဍာကံဆိုတဲ့စေရဏကမျိုးစေ့လိုပဲအဝိဇ္ဇာကရေလောင်းသလိုပဲတဲ့တဏ္ဍာကတော့မြေကြီးနဲ့ဒူတယ်ဟုတ်လားအဝိဇ္ဇာတဏ္ဍာကြောင့်သုံးပါမြတ်တော်စွာပေါင်းတော်မှာဇာတိဆိုတဲ့ခန္ဓာဒုက္ခသစ္စာဖြစ်တာအဝိဇ္ဇာတဏ္ဍာကသုံးပါကသမုဒယသစ္စာဖြစ်မှာပေါ့နော်
ခန္ဓာ၅ပါးပေါ်လာခြင်းကအပါဖြစ်မှလဲဒုက္ခအသစ္စာဖြစ်လာမယ်အသစ္စာကိုသိရင်ပြဒနာအလုံးပါဖြစ်လဲပြလဲတဲ့အိစ္ဆာ၄ပါးကိုထုတ်ထင်းသိမြင်ခြင်းသည်ဒုက္ခမှလွတ်မြောက်ခြင်းဒီလိုမို့လားအဲဒါကြောင့်ဧဝခန္ဓာသဒ္ဒုသသာစာအာရဏနိမေ ဟောဒီမှာခန္ဓာ၅ပါးအရဏစန္ဒပါဒတ္တဆက်ရှိမှာယုတ်တရားနန္တရာတိတရားတွေဟာဟေတုံပတိစ္ဆသံဗုဒ္ဓံအဝိဇ္ဇဒနာကံဆိုတာအကြောင်းကိုမြည်၍ဖြစ်ကြတယ်ဟေတုပင်ကအဝိဇ္ဇကုံရင်တဏကုံရင်ကံကုံရင်အဲဒီအကြောင်းတရားတွေကုံနေအတွက်ကြောင့်ခန္ဓာစရဏကျိုးတရားတွေဟာလည်းပဲနိရောဇန်ဤကွယ်ပြောင်းချုပ်ငြိမ်းရောက်သိမ်းကြမှာ အဲဒီဝိဇ္ဇတနာကံတဲ့မှာနာအဒ္ဒကတငါလှုပ်ထားလို့ဝင်မဆွက်နဲ့နဗရကတံသူတို့လှုပ်ကြတာလို့လဲပုံမချနဲ့ဟေတုံပဏိစ္ဆသံမူတာကြောင်းရှိသောဖြစ်တာလို့နားလဲရင်လေဟေတုပင်ကနိရောဇရီကြောင်းကိုရင်ကုံဆုံးသွားမှာပါပဲလို့သေလာဒေရီဘေကုဏီသေလာဒေရီဘေကုဏီကမာရတပညာမံမင်းရဲ့မိကောငေါပြကရောတိ သောဆိုင်မရှိဥဒိုင်းမှန်စွာဖြင့်ကြတော့မူခဲ့ပါပဲတည်းမန္တကချိတ်ချောက်ပြီမလဲပဲသီလာဓိရီပြိဿကြီးကြောက်လန့်သေးလားသမာဓိပြည့်အောင်ဆိုပြီးတော့ချောက်လန့်တဲ့မိကုန်းတွေထုတ်ပြီးပဲသီလာဓိရီသမာဓိပြည့်သလား အလုံးသောသူတော်ကောင်းတွေချောက်တိုင်းလဲမချောက်ဖို့သီလာဓိရီရဲ့ထုတ်နှလုံးမှုတဲ့စိတ်ဓာတ်ခိုင်ခံ့မှုအရေးကြီးနောက်တခါပြဿနာတစ်ခုကိုပေါ်လာရင်အမှန်တရားအကြောင်းနဲ့အကျိုးကိုစနစ်တကျဆင်ခြင်တတ်ဖို့အရေးကြီးတယ်နော်ငါလေပုံမချနဲ့သူ့လေပုံမချတယ်အကြောင်းကြောင့်ပေါ်လာတဲ့အကျိုးကိုစနစ်တကျဆင်ခြင်စဉ်းစားခြင်းသည်သစ္စာကိုရှာဖွေခြင်းသစ္စာတရားကိုရှာလို့တွေးရင်တဲ့ဘဝပြဿနာအလုံးဘာ
မန္တကြီးကအာငါချောက်တာဒီမင်းမမချောက်ဘူးဟေ။တော်ပြီတော်ပြီပြန်မပဲဆိုပြီးတော့သူစောစောကတော်ထဲမှာအယောင်တွေလွတ်ထားတာ။တပြေးတပြေးနဲ့သူ့ကိုယ်ကအယောင်တွေကိုရှော့ရှော့ချလိုက်တာ။ဖြောင်းကနေဆိုအယောင်တွေအကုန်လုံးပြောက်တတော်လုံးလဲမှောင်လဲသွားရောမန္တလည်းပြေးရောပရိသတ်ကြီးသောဥဒေယန္နာကြီးတွေဖလတ်သမဘဝင်စားနေတဲ့နေရာမှာဘသူလာသွားတာအေးဗျာတရားပွဲမာနမလာရင်တော်ပါပြီဟုတ်လားလာရင်လည်းပဲခုနကမာနကြီးသေလာဒေရီကအကြောင်းအကျိုးဆိုတဲ့ဇနိတကြသစ္စာကိုဘယ်လိုပင်ဟောညာတော်လဲမာနတဲ့သစ္စာညာဆိုတာရဖို့ရှိလားထမ်းမင်းငုတ်ကိုရေလောင်းခြင်းနဲ့လောင်းအတက်ပေါက်သေးလားအောင်နဲ့ငုတ်ကြတော့ရေလောင်းစရာမလိုဘူးဖြတ်လေစီကားလေပဲဘုန်းကြီးတော်ထမ်းတပင်ကလူတွေကထမ်းမင်းငုတ်လို့လားအောင်နဲ့ငုတ်လို့လားမှန်မှန်ပြောအတချို့ကစဉ်းစားနေတယ်ထမ်းငုတ်ဖြစ်ချင်မုံရတယ်တပင်ငုတ်ဆိုရင်ရေလောင်းခြင်းနဲ့လောင်းပေါက်သေးလားမာနလိုသတ္တဝါတွေကဓမ္မဆိုတဲ့ရေလောင်းခြင်းနဲ့လောင်းဘယ်တော့မှတက်မပေါက်ဘူးတဲ့เนาะထမ်းမင်းငုတ်လို့မဖြစ်ကြစေနဲ့ဟုတ်လားဘယ်လိုပဲဖြစ်ရမယ်ခုတ်လေစီကားလေးခုတ်လေစီကားလေးဘယ်ငုတ်လို့သဘောထအောင်နဲ့ငုံနဲ့ဒူအောင်ကျင်းသုံးကြလို့ပြောလိုက်တယ်နော်သေလာသီရီကမနက်လည်းပြေးရောဟဲငါဘဝင်စားနေတာမနေ့ရှင်းနာကြီးခွဲလောက်ကခုပဲချိန်များရှိပါလေကြည့်လိုက်တော့သေလာသီရီနာကြီးကရှင်းနာကြီးခွဲဖြစ်ဟာဒါဆိုကြောင်းလူကြီးတိတ်ချိန်ပဲပြန်မပဲတဲ့နော်သေလာသီရီပြန်ရင်ဘုန်းကြီးတို့လည်းပြန်ပြီပေါ့အဲမာနလည်းကတော့ဆိုပြေးလောက်ပါပြီဟုတ်လားအဲအလုံးစောဣဒံမေပုံညာဣဒံမေပုံညာဗောရိညာနတ်သာဗောရိညာနတ်သာပစ္စယဟောတုရှင်ဘုရားဘုရားတပည့်တော်တို့ဤဓမ္မဒါနဓမ္မပူဇာဓမ္မသဝနာဓမ္မဒေသနာဤကောင်းမှုသည်ဘောရိညာဤအထဝပံဖ
ဖြစ်ပါစေတည်းဧကာမုကုသောဘောဂောကုသောဘောဂော31ပုံရှင်လီကုံသောနတ်လူမြတ်မာသတ္တဝါပေါင်းတို့အားအညီအမျှဝေင့ပါကုန်၏ထို့ထများစွာသတ္တဝါတို့သည်ဤကောင်းမှုအဖို့ကိုရှားသိကြ၍အမြာရ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောအမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လော